အားလုံးပဲမင်္ဂလာပါခင်ဗျာ PKE Entertainment ကနေမိတ်ဆွေအားလုံးပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဟုတ်ကဲ့ကျွန်တော် channel လေးရငွေကြေးဆိုင်ဘူသူတာတွေစီးပွားဆိုင်ဘူသူတာတွေ motivation ခေါ်တက်စင်မဲ့အကြောင်းအရာလေးတွေကိုမျှဝေတက်ဆက်ပေးနေ channel လေးပဲဖြစ်ပါရခင်ဗျာအဲ့တော့ချမ်းသာစိတ်မွေးနီးပဲဖြစ်ပါတယ်ကျွန်တော်လေးမျှဝေတက်ဆက်ပေးမဲ့အကြောင်းအရာလေးကတော့ချမ်းသာစိတ်မွေးနီးပဲဖြစ်ပါတယ်ဟုတ်ပါတယ်လူတယောက်အောင်မြင်ဖို့အတွက်လူတယောက်ချမ်းသာဖို့အတွက်ကအရင်ဆုံးအဲ့ဒီဖြစ်ရင်စိတ်ကအရေးကြီးပါတယ်ဥပမာချမ်းသာတော့လေလူတယောက်ငါတနေ့ချမ်းသာလုပ်မယ်ကွာဆိုပြီးစိတ်ဆန္ဒနဲ့အပြည့်အဝနဲ့ကြိုးစားခဲ့လို့အဲ့ဒီနေရာကိုရောက်သွားတာဖြစ်ပါတယ်ချမ်းသာခြင်းနဲ့စိတ်မရှိတဲ့ကြွေဘယ်တော့မှမချမ်းသာပါဘူးဥပမာဆိုကြပါစို့ဒီတလောက်ကိုတင်းတရားရှာမယ်ဒီတလောက်ကို10သိန်းရအောင်ရှာမယ်ဒီတလောက်ကို3000ရအောင်ရှာမယ်တလောက်5သိန်းရအောင်ရှာမယ်စသဖြင့်ပုံတော့ကိုလိုချင်တဲ့အမောက်တွေကိုလိုချင်တဲ့အတိုင်းတားလေးကိုဒီလမှာရအောင်ရှာမယ်လို့စိတ်ဆန္ဒရစိတ်ဆုံးဖြတ်လိုက်တန်းတဲ့အဲ့ဒီနောက်ကိုပဲလိုက်နေတယ်ဟောငါဒီလာတော့ဆယ်သိန်းရအောင်ရှာမယ်ဒါဆိုရင်အဲ့ဆယ်သိန်းရဖို့အတွက်ပဲကျွန်တော်လိုက်လံရှာဖွေနေပါပဲဒါကြောင့်မလို့လိုက်လံရှာဖွေတဲ့လူတွေကအဲ့ဆယ်သိန်းရနိုင်တဲ့အခွင့်အလမ်းတွေကိုတွေးရှိသွားတာဖြစ်ပါတယ်အဲ့တော့ဘလောက်ပဲဖြစ်ဖြစ်ပုံတော့တင်းတရားရှာခြင်းနဲ့မိတ်ဆွေတဲ့အဲ့အတိုင်းပဲငါတော့ဒီလောက်တင်းတရားရအောင်ရှာမယ်ကွာဆိုပြီးစိတ်ဆန္ဒအပြည့်နဲ့ထားလို့ရှိရင်အဲ့ဒီတင်းတရားနောက်အဲ့တင်းတရားရနိုင်တဲ့နည်းလမ်းတွေပဲကျွန်တော်တို့ကလိုက်ရှာနေကြမှာဖြစ်ပါတယ်အဲ့တော့ရှာဖွေတဲ့လူတွေကတွေးရှိသွားတာဖြစ်ပါတယ်။ဒါကြောင့်မို့ရှာဖွေတွေးရှိတဲ့လူတွေအတွက်ကတော့ဒါကြောင့်မို့ရှာဖွေတွေးရှိတဲ့လူတွေကြောင့်မလို့ကျွန်တော်တို့အခုလိုမီးတွေထိန်းနေအောင်လို့နေရတယ်။ရှာဖွေတွေးရှိတဲ့လူတွေများလို့မလို့ကျွန်တော်တို့တွေကွန်ပျူတာလေး laptop တွေဖုန်းတွေအခုအသုံးပြရတယ်ပေါ့နော်။ဒါကြောင့်မလို့ရှာဖွေလေးတွေးရှိလေးပဲဖြစ်ပါတယ်။ဒါကြောင့်မို့လူတယောက်ချမ်းသာဖို့အတွက်အရင်တော့ကနဦးစိတ်ကချမ်းသာခြင်းနဲ့စိတ်ကိုအရင်မွေးရမှာဖြစ်ပါတယ်။ပထမဆုံးအရေးကြီးတဲ့ချက်ကအဲ့ဒါပါပဲ။ချမ်းသာခြင်းနဲ့စိတ်မရှိသေးဘူးကျွန်တော်တို့ဘာမှဖြစ်လာမှာမဟုတ်ပါဘူး။သူကပြောကြပါလိမ့်မယ်။ဟာကျွန်တော်တို့ချမ်းသာခြင်းနဲ့ဘောကွာဆိုပြီးတော့ချမ်းသာခြင်းနဲ့ပါဇက်ကပြောတာလက်ကတော့အချိန်နေကုန်နေတယ်အချိန်နေဖြုံးနေတယ်အိတ်နေတယ်ဆိုလို့ရှိရင်တော့ချမ်းသာမှာလုံးဝမဟုတ်ပါဘူးအဲ့တော့ချမ်းသာခြင်းနဲ့စိတ်ကိုခဏဦးစိတ်မွေးမယ်အဲ့ချမ်းသာခြင်းနဲ့စိတ်ကိုမွေးပြီးအဲ့ချမ်းသာရချမ်းသာအကြောင်းတွေပဲလိုက်လံရှာဖွေနေမယ်ရှာဖွေလေးလေးတွေးရှိလေးလေးပဲဖြစ်ပါတယ်ဘာမှမရှာဖွေတဲ့လူတယောက်ဘာမှမစူးစမ်းတဲ့လူတယောက်အနေနဲ့ဘာမှဖြစ်လာမှာမဟုတ်သလိုဘာမှလည်းတွေးရှိမှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်မိတ်ဆွေတွေချမ်းသာခြင်းနဲ့အောင်မြင်ခြင်းနဲ့ကြီးပွားထိုးတက်ခြင်းနဲ့ဆိုလို့ရှိရင်ခဏဦးစိတ်အရေးကြီးပါတယ်အဲ့တော့ငါဒီလောက်ကိုလှုပ်တယ်အောင်မြင်ရမယ်အမှုပညာကြီးလှုပ်တယ်အောင်မြင်ရမယ်ဆိုတဲ့စိတ်ငွေရှာတယ်ချမ်းသာဆုံးမဲ့စိတ်စသဖြင့်ပုံတော့ကိုဝါသနာပါရဲ့နောက်ကိုလိုက်ပြီးအဲ့ဒီစိတ်ကိုအပြည့်အဝထားမှဖြစ်ပါတယ်အဲ့ဒီစိတ်နောက်ကိုပဲတောက်လျှောက်လိုက်နေပဲအဲ့ဒါတွေဖြစ်နိုင်တယ်အဲ့ဒါတွေဖြစ်နိုင်မဲ့နီလန်ကောင်းလေးတွေကျွန်တော်တို့အမြင်နဲ့လိုက်ရှာနေမယ်ရှာဖွေတဲ့လူတွေ့ရှိသွားတယ်အခုချမ်းသာသွားတဲ့လူတွေအောင်မြင်သွားတဲ့လူတွေထုံနေတူပါပဲသူတို့ကချမ်းသာခြင်းနဲ့စိတ်ကိုအပြည့်အဝထားတယ်အဲ့ဒီစိတ်နောက်ကိုပဲတောက်လျှောက်လိုက်နေတယ်အဲ့ဒီစိတ်နောက်ကိုပဲတောက်လျှောက်လိုက်ပြီးတော့ကိုယ့်အတွက်အောင်မြင်ရအောင်မြင်ကြောင်းတွေတိုးတက်ရတိုးတက်ကြောင်းတွေတိုးတက်ရတိုးတက်ကြောင်းတွေအဲ့ဒီလောက်ကိုပဲလုံနေတယ်အဲ့ဒါကိုပဲရှာဖွေနေတယ်ဒါကြောင့်မလို့အဲ့ဒီလူတွေအောင်မြင်သွားကြတယ်တိုးတက်သွားကြတယ်ပေါ့နော်အမှုပညာရှင်နဲ့ဒီထုံဒီတိုင်းပဲသူဝါသနာပါရဲ့နိလန်ကြောင်းငါတနေ့အောင်မြင်တဲ့အမှုပညာရှင်တယောက်ဖြစ်ရမယ်ငါတနေ့အောင်မြင်တဲ့ဆိုတော့တယောက်ဖြစ်ရမယ်ငါတနေ့အောင်မြင်တဲ့ဒီဇိုင်နာတယောက်ဖြစ်ရမယ်ငါတနေ့အောင်မြင်တဲ့စသဖြင့်ပေါ့နော်ကိုဝါသနာပါရငါတနေ့အောင်မြင်တဲ့လူတယောက်ဖြစ်ဖို့အတွက်အဲ့ဒီအောင်မြင်နိုင်တဲ့နိလန်ကောင်းတွေကိုအဲ့ဒီအောင်မြင်တဲ့နေရာတွေကိုကျွန်တော်လိုက်လံရှာဖွေတယ်နီကောင်းလန်ကောင်းတွေကိုလိုက်လံရှာဖွေတယ်အဲ့နီကောင်းလန်ကောင်းပေါ်မှာရှောက်ပြီးတော့အဲ့လူတွေဘွားတွေအောင်မြင်သွားကြတာများပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတွေဒီနေ့ကနေစပြီးဘာဖြစ်ချင်တယ်ဖြစ်ချင်တဲ့အရာကိုစိတ်ဆန္ဒအရာတရားကိန်းတော့ဆုံးဖြစ်လိုက်မယ်အဲ့ဖြစ်ချင်တဲ့နောက်ကိုပဲတောက်လျှောက်လိုက်နေမယ်ဒါကြောင့်မလို့စိတ်သာရှင်သောဘုရားဟောလို့ဟောခဲ့တာဖြစ်ပါတယ်စိတ်ကဒါအဓိကပါဖြစ်ချင်တဲ့စိတ်မရှိရင်ဘာမှဖြစ်မလာပါဘူးဒါကြောင့်ကျွန်တော်မိတ်ဆွေတွေအောင်မြင်ခြင်းနဲ့ကြီးပွားချမ်းသာခြင်းနဲ့တိုးတက်ခြင်းနဲ့ဖြစ်ချင်တာတွေဖြစ်ချင်တဲ့လိုချင်တာရချင်တဲ့ဆိုလို့ရှိရင်ခဏဦးရေးကြည့်တာဖြစ်ချင်တဲ့စိတ်ကိုအရင်မွေးပါဒါဆိုရင်မိတ်ဆွေတွေဘွားအောင်မြင်တိုးတက်ပါပြီဟုတ်ကဲ့ကြည့်ရှုနာစင်ပေးတဲ့မိတ်ဆွေအောင်လုံးတို့ပဲကျေးဇူးတင်ပါတယ်ကျွန်တော်မိတ်ဆွေအောင်လုံးပဲအောင်မြင်ကြပါစေတိုးတက်ကြပါစေကြီးပွားချမ်းသာကြပါစေခင်ဗျာ